အားလုံးပဲမင်္ဂလာပါ။အွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးဆုံးပါတယ်။ဦးဇင်းက UK မှတီတီပါ။သင်တန်းမစတင်မီတရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခိုဥစ္စာကတော့ပါဤရှင်ဘုရား။အဲဆန္နာဒိပရီအဒီပရီတက်သွားတဲ့ဆန္နာလေးဟာသူနဲ့ရှင်းနေတဲ့စိတ်တွေစေတသိက်တွေကို၎င်းသူတို့ကြောင့်ဖြစ်လာတဲ့စိတ်သဇာရုပ်တွေကို၎င်းအဒီပရီပြည့်စရာတက်တည်နေကျေစုပြူတဲ့ဥမာ ဖရအောင်သူ့မိရာရတဲ့ဟာဒီပင်ကရာမက်ဆော်ဘရားရှင်စီမှာဗျာလေးခံယူတဲ့အခါကျတော့သူကဖျက်ချင်တယ်ဆိုတဲ့ဆိုက်စင်တာလေးရှိတယ်အဲဒီဆင်တာကဘလောက်ဒီပြပြတလေဆိုရင်ဟိုဘဆက်ဂျာဝလာနဲ့ဒီဘဆက်ဂျာဝလာနဲ့မှာမိတွေအပြည့်မိကြီးတွေအပြည့်မိကြီးဆိုတာဟိုမိဒုံးတွေပေါ့နော်မိတွေယူအပြည့်မိလျံတွေယူအပြည့်ခင်းထားတယ်လမ်းခင်းထားတယ်မိနဲ့ပဲခင်းထားတယ်ထားကြပါဆိုအဲ့ဟိုဘဆက်ဂျာဝလာကိုအဲ့လမ်းရှောက်သွားမှာမိခင်းတဲ့လမ်းယူဖျက်ကြအောင်ဖျက်လိုက်မြဲ အဲ့လိုပြတရားရကပြောခဲ့မယ်ဆိုတော့သွားမယ်သူရဲ့စိတ်ဆန္ဒဘလို့ရှိခဲ့သွားမယ်960တင်မိဒီလောင်သားပဲသေရင်လည်းသေသွားလို့ဆိုသွားမယ်ဖြစ်ချင်းဖျားဖြစ်ချင်းနဲ့သွားမယ်အဲ့လိုမျိုးဆန္ဒမျိုးဟောအဲ့လိုဆန္ဒဟာအဓိပတိတတ်သွားတယ်ဆန္ဒဟာအရင်ဖြစ်ချင်းနေတဲ့ဆန္ဒအဓိပတိတတ်သွားခဲ့မယ်ဆိုရင်အတ္တအားတဲ့တရားစေတသိက်တွေစိတ်တွေစေတသိက်တွေရအဲ့ဒီဆန္ဒရဲ့နောက်ကိုလိုက်ပြီးလှုပ်ပေးရတယ် အဲ့လိုစိတ်တွေစိတ်တွေရလိုက်လုတ်ပြီးဆိုရင်သူတို့ခိုင်းနေတဲ့အကြောင်းမလို့သူ့ကြောက်ဖြစ်လာတဲ့ရုပ်ကြီးရလဲမမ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 နဲ့ပါသွားပြီပေါ့ကြာစိတ်တစားဝါရုပ်တွေကတောင်းတလိုက်ရွှေရှားလိုက်စသည်အရပြောလှုပ်ရှားပြေးပြီးဆိုတဲ့နောက်တော့ဒီကကွနာကိုကိုလုံးကြီးပါတော့အကောလုံးပါသွားပြီဒါဆိုရင်ဒီကဆန္ဒဆိုတဲ့ စေတသိက်ကလေးဟာအဓိပတိတရားလေးဟာတခြားတွင်ဖြစ်နေတဲ့ရှင်ပေါ်ရှင်ပဲဖြစ်နေတဲ့စိတ်တွေစေတသိက်တွေနောက်သူ့ကြောင့်ဖြစ်လာတဲ့ရုပ်တွေအားလုံးကိုအဓိပတိပစ္စယတ္တိနဲ့ကျေးဇူးပြုသွားပါပြီအခြင်းအမှုအနေနဲ့စัจ java ရင်းမင်းကဲ့သို့အခြင်းအမှုအနေနဲ့ကျေးဇူးပြုသွားပါပြီအဲ့ဒါအဓိပတိပစ္စယတ္တိပါအဲ့လိုမျိုးသံတမျိုးကိုအဓိပတိလို့သံနာအဓိပတိလို့ခေါ်ပါတယ်ဒါကြောင့်ဒါကတော့သံနာရှိတဲ့ပုဂ္ဂိုလ်ဟာ မပြ so ite, ီ arias, းနိုင်တဲ့ကိစ္စမရှိဘူးဆိုတဲ့ပုဂ္ဂိုလ်အတွက်သဏ္ဍာအဓိပတိတတ်ပါတယ်။ဒါကဝိရိယဝိရိယအဓိပတိဝိရိယသံယုတ်တကနဲ့ဏမနံနော်။ဝိရိယအဓိပတိဝိရိယသံယုတ်တကနဲ့ဏမနံတဏသမုဋ္ဌာနာနိသရူဘာနဲ့အဓိပတိပြည့်စင်နာပြည့်စေယ။ဝိရိယလို့ခေါ်တဲ့အဓိပတိတရေကိုဟာဝိရိယနဲ့ရှင်နေတဲ့စိတ်၄စီတသိက်တွေရဲ့သူကြဖြစ်လာတဲ့စိတ်သာယုတ်တွေရဲ့ကိုအဓိပတိပြည့်စင်အဓိပတိပြည့်စရာတတ္တိနဲ့ကျေစုပြုမယ်။ဒါကတော့ဝိရိယအတ္တိကပုဂ္ဂိုလ်တွေအတွက်ပေါ့။ ကျိုးပုဂ္ဂိုလ်တွေကဝီရိယအာဘူတည်းအိုးဝီရိယရှိရင်မဖြစ်မဖြစ်ဘူးဆိုတာမဖြစ်နိုင်ဘူးမရှိနိုင်ဘူးကျိုးသားရင်ဘအောင်စူဖျက်ရမှာဘောငါကျိုးစားပြီးလုပ်မယ်ငါဝီရိယထားပြီးလုပ်မယ်အဲ့လိုမျိုးဝီရိယကိုအဓိပတိတတ်သွားပြီဒါဆိုရင်ဝီရိယဟာအဓိပတိအကိစ္စတတ်သွားပြီတန်မှန်ဝီရိယမဟုတ်တော့ဘူးတင်းရင်သေပရိသေင်ကကျိုးစားမယ်ဥပမာအားဖြင့်ဖရာလသနကမင်းသားဘုရားတော်ကပြင်လေထဲမှာခီးထွက်ရင်နဲ့သင်မောပြတ်သွားတယ် တယ်။ပြတဲ့အခါကျတော့တခြားသောပုဂ္ဂိုလ်တပါးသောပုဂ္ဂိုလ်တွေကငိုကြយោကြစသည်အရပြင်းမောနေမြုပ်သွားတယ်။ဖရဲလောင်းစနကကကတော့ဒါရေးထဲမှာအိုးတော်တော်ဝိုးဝေးကိုခုံကူပြီးတော့မှကမ်းမမြန်လမ်းမြန်နဲ့မှအိုးသေးချင်းသေးသေးအဲဂါရောဝိရိယလျှော့လို့မဖြစ်ဘူးယောက်ျားတို့ဆိုယ်သေကာမလျှော့သေခေါသေကာမသေးရောဆိုပြီးဝိရိယကိုလုံးဝမလျှော့ပါဘူးအဲ့လိုဝိရိယမျိုးကတော့ဒါအဓိပတိတက်သွားပါပြီအဓိပတိတက်သွားတဲ့ဝိရိယ အာအဓိပတိတတ်တာရဝိရိယအဲ့ဒီဝိရိယလေးကခိုင်းတဲ့ခါကြတော့ဝိရိယဟာသူနဲ့ရှင်းနေတဲ့စိတ်တွေစေတသိက်တွ थ थ ေသူကြောက်ဖြစ်လာတဲ့ရုပ်တွေအားလုံးကိုအဓိပတိပြည့်စည်အဓိပတိပြည့်စည်သတ္တိနဲ့ဒီဝိရိယလေးကတွားပြီးကျေစုပြူသွားပါတယ်အဲ့လိုဝိရိယမျိုးဟာတာမန်ဝိရိယမဟုတ်ဘူးဒါအဓိပတိတတ်သွားတဲ့ဝိရိယနောက်တစ်ခါကစိတ်တာအဓိပတိစိတ်ကနေပြီးတော့အဓိပတိကြီးစာတတ်သွားတာ ဒီလိ says, Korean, clean, ုစိတ်မဟုတ်ဘူးဥပမာစိတသာရှင်သောဖရာဟောအစိတ်ပါရင်မမစုပြရမှာပဲအစိတ်အဓိကပါပဲအစိတ်မပါသေးလို့ငါလှုပ်လို့မလှုပ်ဖြစ်သေးတာပါစိတ်ပါရင်ငါလှုပ်ပါကြမှာလေစသည်အဖြစ်ဒီစိတ်ဟာအဓိပတိကိစ္စတက်သွားပြီဆိုရင်စိတ္တသံပြုတ်တက္ကနံတမန်နဲ့စိတ်နဲ့ရှင်းနေတဲ့စေတသိက်တို့အလောက်ကောင်ဒါသမုဋ္ဌာနာနိသရူပါဒ်သူကြောက်ဖြစ်လာတဲ့စိတ္တသယုတ်တွေကိုလကောင်စိတ်ကနေပြီးတော့အဓိပတိပစ္စေနာပစ္စယောအဓိပတိပစ္စယတ္တိဖြစ်ကျေစုပြုဤ နောက်တစ်ခုကဝိမန်တာအဓိပတိဝိမန်တာဆိုတာစူးစမ <c oughs> ်းဆင်ခြင်လက်ပညာကိုဆိုလိုတာပါဝိမန်တာအဓိပတိဝိမန်တာသံမြုပ်တက္ကနေတမနာတာတမုထာနာနိသရူပနာအဓိပတိပြည့်စင်တာပြည့်စုံပညာအာကိုတဲ့ပုဂ္ဂိုလ်ကအချိန်ဖန်ရေးပညာကိုအာကိုပြီးတော့ငါသာဒီလိုကြံဖန်လိုက်မယ်ဆိုရယ်မပြီးနိုင်တဲ့ကိစ္စမရှိဘူးပညာကိုအာကိုပြီးတော့စိုးစားဆောင်ရွက်လိုက်တဲ့အခါကျတော့ပညာရဲ့နောက်ကိုဝိမန်တာနဲ့ရှင်းနေတဲ့တရားပညာနဲ့ရှင်းနေတဲ့တရားတွေအလုံးဟာပညာခိုင်းတာကိုလှုပ်ရရတယ် အဲ့တော့ပညာနဲ့ရှင်ရဲ့တရားတွေခိုင်းတယ်သူကြဖြစ်လာတဲ့ရုပ်တရားတွေပညာနောက်ကိုပဲလိုက်ရတယ်အဲ့ဒီခါမှာဝိမန်တလို့ခေါ်တဲ့ပညာအာဓိပတိကိစ္စတတ်သွားပါလေဒါဆိုရင် तू ကအာဓိပတိပစ္စယတ္တိနဲ့ तू နဲ့ရှင်မောရှင်ဘတ်စိတ်တွေစီတိတ်တို့လည်းကျေစုပြူသွားမယ်သူကြဖြစ်လာတဲ့ရုပ်တွေကိုလည်းကျေစုပြူသွားပါမယ်အဲ့တော့ဝိမန်တာအာဓိပတိပါအာဓိပတိတရားကို၄ပါးစန္ဒဝိရိယစိတ်ဝိမန်တာလို့ခေါ်တဲ့ပညာ အ rounding ၎င်းမှာအပေါင်းယ ോഗ്യ ပေါင်းတို့သည်ကိုဆိုင်နှပြအချမ်းမချမ်းသာဘေးရန်ကင်းပါကြပါသည်၎င်းဆိုင်ဝယ်ငြိမ့်အေးကြပါစေတရားထူးတရားမြတ်လှမြန်စွာရရှိကြ၍သူတ္တပတ်သားတရားထူးရောက်အောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ